အားလုံးကိုကောင်းသောနနက်ခင်းလေးပါလို့ကျမအနေနဲ့နှုတ်ခွန်းဆက်သလိုက်ပါတယ်ဒီနေ့ဒုတိယစီစင်ကျင်နှလုံးသွင်းရမယ့်ခေါင်းစဉ်လေးဟာသူဤကြည့်မြတ်ခြင်းဖြစ်ပါတယ်အဓိကကြံချက်ကဘယ်မှာတွေ့ရှိလဲဆိုရင်ရှင်မာကုခန်းကြီး၄အငယ်31 30နဲ့ဖြစ်ပါတယ်ဖြင်းရင်မုံရင်းစင်းနဲ့တူဤမြေ၌ရှိသောအစေတကာတို့ထက်ငယ်တော်လဲစိုက်ပြီးမှအပင်ပေါက်၍မြက်ပြေတကာတို့ထက်ကြီးပွားသည်တစ်ခေါက်ပြန်လဲဖတ်ပြချင်ပါတယ်မုံရင်းစင်းနဲ့တူဤမြေ၌ရှိသောအစေတကာတို့ထက်ငယ်တော်လဲစိုက်ပြီးမှအပင်ပေါက်၍မြက်ပြေတကာတို့ထက်ကြီးပွားပါသည်ဤကြံချက်နဲ့တူသင်တို့တို့ဦးတယောက်စီပေါ်မှာဖျားရှင်ကောင်းကြီးသုံးလုံးချပြပါစေဒီစာရေးသူဟာဆိုရင်ယူပပေဒပညာရှင်တော့မဟုတ်ပါဘူးသူဟာဆိုလို့ရှိရင်လူမာလင်တာစေတက္ကသိုလ်ရဲ့အကြောင်းဝင်ပင်းနာမှာနေထိုင်တဲ့သူဖြစ်ပါတယ်သူကအတန်နဲ့အမှုပညာအမှုပြုကိုရှာဖွေပြီးတော့ဒီသေးငယ်တဲ့ dressing အမုံလေးဟာဆိုရင်နော်ဘလောက်အကျိုးရှိတဲ့အကြောင်းကိုသူနားလည်ထားတဲ့သူတယောက်ဖြစ်တယ်နောက်ပိုင်းမှာအတန်မှာဆိုရှင်နယူအတန်ရဲ့နယူကလီးယားနဲ့ proton နဲ့ neutron ဆိုပြီးတော့ခွဲခြားထားပါတယ် proton ရဲ့ကုထုံးပါဆိုလို့ရှိရင်ဒီနေ့အထိနော်အမြင့်မားဆုံးသောဓာတ်ရောင်ကြီးကုထုံးတစ်ခုဖြစ်ပါတယ်အဲ့ဒီမှာဆိုလို့ရှိရင်စီးကျိတ်ဖြစ်တဲ့လူတွေရင်သားနဲ့အဆုတ်ကင်ဆာဖြစ်တဲ့လူတွေအဲ့လူမာလင်တာဆေးရုံမှာဆိုလို့ရှိရင်လာရောက်ပြီးတော့ကုသမှုကိုခံယူပါတယ်အဲ့ဒီအရာလေးอ่ะဆိုလို့ရှိရင်ရိုးရိုးနဲ့မျက်စိမမြင်ပါဘူးအလွန်သေးငယ်တဲ့အရာလေးတစ်ခုဖြစ်ပါတယ်မှန်ပါတယ်မိတ်ဆွေခရစ်တော်ကိုတော်တိုင်းလည်းပဲသူဟာဆိုလို့ရှိရင်ဥပမာတစ်ခုကိုပေးထားခဲ့တယ်။အဲ့ဥပမာကဘာလဲ။မုံရင်းစေလေးအကြောင်းဖြစ်တယ်။မုံရင်းစေလေးဟာဆိုလို့ရှိရင်တေးသေးလေးရှိတယ်။အဲ့တေးသေးလေးကိုဥယျာဉ်တစ်ခုထဲမှာဆိုလို့ရှိရင်မြေပြင်ပြီးတော့ရေတွေသွင်းပြီးတော့မြေမှာချလိုက်တဲ့အခါမှာဆိုရင်အပင်ကကြီးထွားလာတယ်။အပင်ကြီးထွားလာပြီးတော့ငှက်တရားဆိုလို့ရှိရင်နားခိုးပြီးတော့အဲ့မှာဆိုရှင်အနားယူလို့ရတဲ့အခြေအနေဖြစ်ပါတယ်။ခရစ်တော်ဟာဆိုလို့ရှိရင်သူငယ်တော်ဘဝအချိန်တွေမှာနွားစခွက်ထဲမှာသူကဖွားမြင်ခဲ့တယ်။ယေရှုအမည်နဲ့ပဲပြည်သူပြည်သားတွေအတွက်တုံသင်ပြသခဲ့တယ်။ကျွန်တော်ဆေးကုသမှုကိုပျောက်ဆေးကုသမှုကိုပျောက်ကင်းစေတယ်။ဆေးကုသချင်းအားဖြင့်ပျောက်ကင်းစေတယ်။နောက်ဧဝံဂေလိသတင်းစကားကိုလည်းပဲသူကတက်တည်ခံခဲ့တယ်။အဲ့လိုမျိုးတက်တည်ခံတဲ့ခဲ့တဲ့အခါမှာဆိုရင်တပည့်တော်များကိုသူရွေးချယ်ခဲ့တယ်တပည့်တော်ညာသူနောက်လိုက်တဲ့တပည့်တော်တွေဟာဆိုရင်ဘာမတူတဲ့အရာတွေရှိတယ်เนาะတချို့ကလည်းတငါတဲ့เนาะတချို့ကလည်းအစင်းမြင့်တဲ့တချို့ကလည်းပဲအခြေအနေမျိုးမျိုးပေါ်မှာမူတည်ပြီးတော့သူကရွေးချယ်ခဲ့ခြင်းဖြစ်ပါတယ်ဒါနဲ့သူပါဆိုရင်သူလှုပ်ရမယ့်အရာကိုသူလှုပ်ဆောင်ခဲ့တယ်လက်ဝါးကားတဲ့အရာဆိုရှင်เนาะသူ့အတွက်မျော်လင့်ချက်တစ်ခုအနေနဲ့เนาะပြည့်စုံစေခဲ့တယ်အဲ့ဒီမှာဆိုရင်ရှေ့မစွားကပြင်ကြိုတင်ပြီးတော့ prophet တစ်ပါးအနေနဲ့ယူနုတ်ချင်းအကြောင်းကိုတိကျစွာပြည့်စုံခဲ့တာကိုတွေ့ရတယ်။အနာဂတ်တိမှာလည်းပဲကြီးမြတ်တဲ့အရာကိုယေရှုကိုတော်ညွန်ပြခဲ့ပါတယ်။မှန်ပါတယ်မိတ်ဆွေ။ရှေမာကုခန်းကြီး14အငယ်60နှစ်မှာဘလို့ဖော်ပြထားလဲဆိုတော့မှန်ဤနောက်ကာလ၌လူသားသည်တကိုးတော်ဤလက်ရဘဲ၌ထိုင်လျက်မိုးတိမ်ကိုစီး၍ကြွာလာသည်ကိုတင်တို့မြင်ရကြလတ္တံ။ယေရှုကိုယ်တော်ကတိုင်ကနော်ဘွဲ့နာမနဲ့ကောင်းကင်ပေါ်မှာမြေကြီးပေါ်မှာရှိတဲ့တရားဝါတွေကဒုထောက်ပြီးတော့ယေရှုကိုကြိုဆိုမယ်လို့ဖိလိပ္ပိခန်းကြီး1အငယ်30မှာဖော်ပြထားပါတယ်။ဒါကြောင့်ကျမတို့ရဲ့နှလုံးသားယုံကြည်သူနှလုံးသားတွေထဲမှာဆိုလို့ရှိရင်ဧဝံဂေလိမျိုးစေ့ကိုသူ့ရဲ့တကူအားဖြင့်စိုက်ထူထားပါတယ်။အဲ့ဒီစိုက်ထူမှုဟာဆိုလို့ရှိရင်ကျမတို့ကိုယ်တိုင်စိုက်ထူလို့မရပါဘူးကြီးထွားခြင်းဟာဆိုရှင်ဖရာသခင်ကကြီးကျက်ပြီးမှတာဝန်ယူပြီးတော့ကြီးထွားမှုကိုဖြစ်စေပါတယ်ဒါကြောင့်ဒီမှာရှိတဲ့ခရိယညီကောင်တို့မှအားလုံးကလည်းပဲဖရာသခင်ကကြီးမြတ်သောပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်ကိုယ့်ရဲ့စိတ်နှလုံးသားထဲမှာနော်ဖရာဆိုတဲ့အရာကိုစိုက်ထူခြင်းနဲ့ပဲနော်ခွန်အားယူပြီးတော့အသက်တာကိုပြင်ဆင်ကြပါစို့လို့အားပေးနေတဲ့ညီကောင်ချုပ်ပါတယ်အားလုံးပေါ်မှာဖရာရှင်ကောင်းကြီးမင်္ဂလာတောင်းလောင်းချပေးပါစေဒီနေ့ပေါ့နော်ဒီမနေ့ကျမတို့အဲចောင်းသူចောင်းသားတွေအတွက်ဆူတောင်းပေးရမယ်ចောင်းသူចောင်းသားတွေရဲ့အမည်စင်းကတော့ပြက်ရှမ်းဝိုင်းကျင်ထွမ်းမန်ကျင်ငိုင်းဗန်တို့ဖြစ်ပါတယ်ဆူတောင်းကြပါစို့အဖဖျားဤချိန်တိုင်းကိုစက္ကရာသည်အတွက်ထူးကျေးဇူးတင်နေဒီမနေ့ကြားသိရသည့်သတင်းစကားအတွက်လည်းထူးကျေးဇူးတင်နေသေးငယ်သောမုံငင်းစီသည်ជីပွားပြီးတော့ဒီ
Ngati ye kunajingu yashidalu, piadakinga leve, jamarugu, jamaru ye satan long tema, even glue, sight to chin up, getting chingu, misambu ye jump pipare, Raja jamaru di, pomubido piane, pomunica, ye pia, tamakua, you naibuya, groshe mazar muba, jang to jang damas pizzado, piashan wine, jen twama, jengaipon, eight. ตาตมิต้องอูโกรชิกาญิมาตะลองฉะเปบาปัญญานุยตอกต้องติคาลัวตอมุยจีเทเมตอญญ์สวนควาตัตติทอบันกุญีโตมีเกณฑ์ภาเกญีโกมังนมะยောက်สีตันโกกาญิมาตะลองฉะเปบาวิญญณนิปิวะสินตันไนโตตาตมิเมอะติติผิดสีโรมุบาคริตตอพะยะมหานามะโรโกอะมิปิวยุยูติสวาสุตาวะยิภาอาเมน